တင်ဆက်တဲ့မြမရိုးရအတာတကြံအကြောင်းရုပ်တံမှတ်တမ်းပြန်လည်ထုတ်လွှင့်ခြင်းနဲ့2010မော်ဒန်တကြံအပိုင်းနှစ်ပြန်လည်ထုတ်လွှင့်ချက်တွေကိုရှုစားကြရမှာဖြစ်ပါတယ်ရှင်။ ကတော့တင်ကန်တပါဠိစကားကလာပါတယ်ဒါပေမဲ့ရွတ်စိုးပြောဆိုတဲ့နေရာမှာရရစ်တန်နဲ့ရွတ်ရာကနေတကြံဆိုပြီးဖြစ်လာရတာပါတင်ကန်တဆိုတာကတော့ကူးပြောင်းခြင်းလို့အတိပ္ပယ်ရတာမို့တကြံဆိုတာပြောင်းလဲခြင်းကူးပြောင်းတာပါပဲဒါကြောင့်လည်းပဲအတာကူလာတာကူလာကနေတကူလာဖြစ်လာဒါလို့ဆိုရိုးရှိခဲ့ပါတယ်ရှေးအစမှာ ဗုဒ္ဓဘာသာဝင်တွေဟာတကြံပွဲဆင်နွှဲတာမျိုးမရှိခဲ့ပါဘူးဟိန္ဒူယူဆရတကြားမင်းနဲ့မြမကြီးတို့စစ်ခင်းရာမှာတကူးကြီးလာတဲ့မြမကြီးရှုံးသွားလို့ခေါင်းဖြတ်ခံခဲ့ရတယ်ဆိုပါတယ်တကူးရှိတဲ့ခေါင်းမှုရေလဲချမရမြေလဲချမရဖြစ်ပြီးနတ်သမီးတွေကတစ်နှစ်ကိုတယောက်စီခေါင်းကိုမထားရတယ်လို့တစ်နှစ်ပြည့်ရင်တလက်ကနေတလက်အပြောင်းကူးပြောင်းကာလသင်္ကန်တအတာကူးတကြံဖြစ်လာရတာဟာဟိန္ဒူလူ
ီကာလမှာတရားမင်းကလူပြည်မှာကောင်းမှုဒွန်းကားဖို့နဲ့သာသနာပြန်ပွားရေးအတွက်လူပြည်ကိုဆင်းဆောင်ရွက်ဖို့ကြိုးစားတယ်လို့မှတ်တမ်းတွေရေးမှတ်တယ်လို့ဆိုပါတယ်။ကောင်းသူကိုရွှေပင်လွှာပြပိုက်မှာရေးပြီးမကောင်းသူကိုတော့ခွေးတရေပြပိုက်မှာရေးတယ်လို့အယူရှိကြပါမှာ။ဘာပဲဖြစ်ဖြစ်နှစ်တကိုအေးချမ်းစွာကြိုဆိုတဲ့သဘောရေးပက်ကစားကြတယ်ဆိုတာကတော့ဒီနေ့မြန်မာတလေဖြစ်နေပါပြီ။မြန်မာမာရီမကထိုင်းလာအိုကမ္ဘောဒီးယားစတဲ့နိုင်ငံတွေမှာလည်းကျင်းပနေမြဲဖြစ်ပါတယ်တဖက်မှာလည်းတကြံယူဆနဲ့ပတ်သက်ပြီးကဘာလေပတ်ရာကနေကဘာကြီးကနေကိုလှဲ့နေတာမိတ္တရာဒီကစတင်ပြီးရည်တွက်ရင်းပိတ္တမေထုံကရကတ်စသဖြင့်မင်းရာဒီကိုရောက်တဲ့အခါဒုရိယသတ္တနာကျမ်းအရာ365ရက်6နာရီ12မိနစ်38စက္ကန့်ပြည့်ပြီးတနင်္ဂနွေရဝိပုတ်ဂျိုစင်ကမိတ္တရာဒီအစတုံညအတာကိုဝင်တယ်လို့သတ်မှတ်ကြပါတယ်ဒီလိုဝင်စချိန်မှာကူးပြောင်းခြင်းစတယ်လို့ဆိုပြီးတကြံကြရဲ့သတ်မှတ်ကြတာပါချုပ်ပြောရမယ်ဆိုရင်တော့မြမတကြံရဲ့အစဟာပကံခစ်လောက်ကစခဲ့တယ်လို့ဆိုနိုင်ပါတယ်မြမတပြည်လုံးကြီးလက်နေထိုင်သူတွေကစမင်းဘီရဲ့မိသားစုတွေအထိတကြံပွဲကိုရှိကစတင်ဆင်နွှဲခဲ့ကြတယ်ဆိုရင်မမှားပါဘူးတကြံလို့ပြောလိုက်ရင်ဖြင့်နောက်ဆက်တွဲပါလာတာဒီကတော့မုံလုံးရေပေါ်ထမင်းဟင်းစတဲ့စတုဒီတာပွဲတွေဇီဝိတဒါနငါလို့ပွဲတွေပြုတ်လောက်ကြတဲ့အလေးဖြစ်ပါတယ်ဒီမိုင်းပါတော့အောက်ငါးကြီးတွေလိုက်စားရင်ရေး
ကြံကြီးကြဖြောပြပွဲတွေလည်းပြုလုပ်မြဲပါဒီကစားပွဲတွေကတော့ရန်ကုန်မန္တလေးတပြည်လုံးအနှံ့နှစ်စင်ပြုလုပ်ခဲ့ကြပေမဲ့ကန့်တန့်မှုတွေကတော့တစ်နှစ်တည်းတစ်နှစ်တင်းကျပ်လာနေတာပါရေယိုရာယဉ်ကျေးခဲ့သလောက်အခုခေတ်မှာတရုတ်ပြက်ယဉ်ကျေးမှုတွေလည်းကြံမှာစိုးစိုးဝါးဝါးဖြစ်နေကြတယ်လို့ပြောဆိုနေကြတာပါเน่ป้าสรว่าตะลองใหญ่ๆเป็ดจ้าไม่ရှိဘူးပေါ့ဟိုရိုးရိုင်းနိုင်နေလဲဒီလိုမျိုးရှိတယ်။နောက်ဒီမျိုးဟိုဘယ်လိုပေါ့လဲဒီမှာကြုံတွေ့ရတဲ့တစ္ဆာနဲ့တော့မတူဘူးပေါ့ဒီမှာကိုဒီနေ့မှာတော့ရိုးရာမပြည့်သရုပ်မပြည့်ရအောင်လို့အကြောင်းပြပြီးကန့်တတ်မှုမျိုးစုံကိုတော့နာအဖသတင်းစာတွေမှာထုတ်ပြန်နေတာတွေ့ရပါတယ်။အစိုးဆုံးကတော့တကြံနဲ့တန်ကြံနဲ့တကြံဆိုသလိုမရှိမဖြစ်ရိုးရာတန်ကြံထိုးဓလေ့တွေပျောက်သုံးနေတာပဲဖြစ်ပါတယ်။ကိုယ်တော့လွတ်လပ်မှုရှိတာပေါ့နော်အဲတော့ဆိုရင်တကြမှာဆိုလို့ရှိရင်လည်းဟိုတန်ချက်တွေပါတဲ့အဲ့လိုတွေထိုးလို့ရှိရင်အခုအစိုးရဟိုကိုတော့ဆိုရင်အစိုးရကိုလည်းပြောတယ်နောက်ဟိုတမဝရမတို့ဘာတို့အဲ့ခစ်ကပေါ့နော်အဲ့ဒီအချိန်ရဆိုရင်ဒီတမဝရမတွေရောပါအကုန်လုံးဌာနဆိုင်ရာအဲ့လိုမျိုးတွေဟိုတို့ကတန်ချက်တွေထည့်ထိုးကြပေါ့သူတို့ရဲ့လုပ်ပုံတို့မကြရင်လေခွဲလို့ပါတနည်းလုံးရဲ့အတိုက်တာဒီလူတွေကပြောအရေးသာလေးသာပြုတ်လို့ပြင်ရင်ကောင်းမယ်နော်ဦးလေးကလုံမာလာဟုတ်ကိုတကယ်နော်မနွေဆိုရင်ငေါခွင့်ပြုမာလာဦးရဲ့ပြင်ပြင်းရင်ပြောခြင်းဆိုခြင်းနဲ့ ready ဆိုရင်တော့ hey သာလို့ပြိုင်တော့မယ်ငငယ်တော့ဆိုရင်ပေါ့နော်ဆက်လေးငါးနဲ့တော့ဆိုရင်တော့ရင်းရင်းကြီးကြီးပဲနော်ရင်ကျေးဘက်ကစားကြတယ်ပြောကြတယ်ရှောက်လေကြတယ်အခုနောက်ပိုင်းကျတော့ဘယ်လိုပြောမလဲမိန်းကလေးကျတော့ညားတယ်ပြောပြတာလည်းပြင်းတယ်ညားလာညားလာတဲ့အချိန်မှာအရင်ရဲ့ပြောပါမှုကလည်းတိတ်ပြီးတော့မရှိတော့အရင်ခက်ဆန်မှကြီးတော့မကောင်းတော့ဘူးအရင်တော့ပုံစံအတိုင်းနော်ရင်ကျေးကျေးလေးနဲ့သူအကဖွဲအကဖွဲတသက်နော်ပြောရဖွဲပြောရဖွဲတသက်ဆိုပြီးတော့အဲ့လိုပုံစံတိုင်းပဲပြင်ပြချင်တာဟိုရှိကဘယ်သူပဲวะပါလို့လာโอ้มัมมาลောင်เน่มอมมองบามัมมาลောင်เน่มอมมองบาชิตุยุกะลีกะตานาเรเฮวิสารากะเปียงเปียงนาโดตุไอ้เทกะไปสันญะติมอลาเรลาโอ้ลินดอจิมบาเรชิลินดอจิมบาเรสิงจีนอสิงจีลินอยู่ปะสะติโอ้มองดอพยากะปี่ดอเปียงสิงจีปั่วโลจันเฮดาမျိုးတွေจินจีYes, see, nine, ten, no. Hey, don't take car. I'm your the Miko. Ten, ten, ya, ze, ye. Ba, be, pi, pi. Yama, yu, ya, a, sha, yu, ya. Da, jian, chen, ka, ga, ro, pi. Yau, lu, la, ba, bi. Yama, bi, duen, lu, ngay, di, da, jian, bwe, gu, sin, nwe, bu. Pien, sin, ni, ya, bi, pi, da, lu, be. A, chao, miu, miu, jang, wi, ya, mi, di, di, gu, yau, si, ni, ja, de, yama, di, le. Yau, ya, ya, cha, ya, ni, ya, ga, ni. Da, jian, bwe, gu, sin, nwe, ja, bu. Pien, sin, ni, ja, jing, le, pi, pa, de, kanya.